ရခိုင်ပြည်နယ်တောင်ပိုင်းကခရိုင်မြို့တစ်မြို့ဖြစ်တဲ့တန်တဲ့မြို့ငပလီအခြေဆိုင်လက်ကျန်တန်ရန်တန်ရန်ဖြစ်တဲ့ခလဗရ99ကိုရခိုင်တပ်တော်ကပြီးခဲ့တဲ့ဇူလိုင်လ9ရက်မနေ့9:45မိနစ်မှာအပြီးသက်သိမ်းပိုက်ရရှိခဲ့ပြီးဖြစ်ပါတယ်။တန်တဲ့မြို့မှာတန်ရန်နေရန်ရှိပြီးအဲ့ဒီအထိကခမရ966ကိုတော့ဇွန်လ28ရက်ညနေ9:00ကတည်းကအရခတက်တော်ကသိမ်းပိုက်ရရှိခဲ့တာဖြစ်ပြီးစနေရက်လောက်အကြာမှာတော့ခလရ99တန်ရန်ကိုသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။ဒါအပြင်တန်တဲ့မဆင်လေးစိတ်ငပလီနဲ့တခြားစခန်းငယ်အများပြားကိုလည်းအာရခတက်တော်ကတင်ပိုက်ခဲ့တယ်လို့ငပလီကဲရှိတခြားဟိုတယ်တွေကိုလည်းအေးလက်ထေးကိုရောက်ရှိတော့ခဲ့ပြီးဖြစ်တယ်လို့ဆိုပါရဲအာရခတက်တော်တင်ပိုက်လိုက်တဲ့ငပလီအခြေဆိုင်ခလရ99တင်ရင်ဟာရခိုင်ပြည်မှာအခြေချဆုံးတည်ရှိနေတဲ့တင်ရင်တစ်ခုဖြစ်ပြီးမြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်နေပေါင်းများစွာအခိုင်အခန့်တည်ဆောက်ထားတဲ့တင်ရင်တစ်ခုဖြစ်ပါတယ်ရခိုင်ပြည်မှာခလရ99ကိုစစ်တီမျိုးခလရ20နဲ့ကြောက်ပြူခလရ34နဲ့အတူအခြေဆိုင်ခဲ့တာဖြစ်ပါတယ်။အခုလိုအခိုင်အခန့်တည်ဆောက်ထားတဲ့ခလရ99တင်ရင်ကိုစစ်ကောက်စီကလေကြောင်းနဲ့ရေကြောင်းပါပစ်ကူတွေပေးနေတဲ့ကြားကနေအေကသိမ့်ပိုက်ခဲ့ပြီးလက်နဲ့ခင်းရင်မင်းကြောက်တွေအများပါသိမ့်စေရမိခဲ့တယ်လို့အေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီတင်ရင်တွေကထော်ပြေးလွတ်မြောက်နေတဲ့ရန်သူတွေစစ်ကူလာပေးနေတဲ့ရန်သူတွေနဲ့တန်တဲ့မျိုးထေကလက်ကျန်ရန်သူတွေဟာတန်တဲ့မျိုးနဲ့တန်တဲ့မျိုးအနီးပင်ဝန်းကျွန်တွေမှာခုခံစစ်တဲ့ဆနေဖို့ပြင်ဆင်နေတဲ့အတွက်တန်တဲ့မျိုးတစ်ခုလုံးကိုအပြီးအသက်သိမ့်ပန်းရောက်ယူနိုင်မဲ့ထုတ်စစ်တွေကိုဆလဆနေရောက်မယ်လို့အေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အရခတက်တော်ကတန်တဲ့မျိုးကိုအပြီးအသက်သိမ့်ပန်းမယ်လို့ကြုံဝါထပြီးလက်တွေမှာလည်းထုတ်ဆိုင်ဆန်တိုက်ခိုက်နေပါတယ်။တန်တဲ့မျိုးစည်ရဲ့အခြေအနေပတ်သက်လို့နောက်ဆက်တဲ့ဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုမြို့ခင်စည်ရဲ့စောက်ကြည့်သူတို့ကအခုလိုပြောပါတယ်။လက်ရှိဒီအခုတန်တဲ့မျိုးအစီအစဉ်ကတော့ဒီနေ့ဒါဆိုဇူလိုင်လဒီ73ရက်နေ့ပေါ့73ရက်နေ့တန်းတယ်မှာတော့အကျဉ်းတော်မှာလည်းပေါက်ကွဲမှုတွေဖြစ်ပြီးသွားမှာသူတို့ဟိုအကျဉ်းသားတချို့လုပ်ပြီးတယ်လုပ်ပြီးပြီးတော့သူအဲ့စစ်တပ်ကထင်ကြတာလည်းအကျဉ်းတော်မှာစစ်တပ်ကနောက်ဆုံးဖို့အတွက်တင်းစင်နေတာရှိတယ်အခုလက်ရှိအစီအစဉ်ကတော့ဒီအေကဒီဆိုတာဒီတက္ကသိုလ်ကနေအိမ်ကမထွက်ဖို့ပြောထားတာရှိတယ်စကောင်းစီကလည်းအိမ်တော်တောင်ဖရာဆိုတာနန်းချောင်းလို့ဆိုတဲ့တမုံချောင်းလို့အဖက်ဆန်းနေတာဘုံကျင်းတယ်ဘောနော်ဘုံကျင်းနေတဲ့နေသားပေါ့ဒီအရင်တော့ကတော့အေးရတီတရက်နေမှာဒီဒီပြင်းပြင်းလောက်မှောက်တာတင်းပိုက်နိုင်တဲ့နေသားဒီပါလို့ဆွေးအင်အားလုံးဝမရတော့ဘူးဆုံးရမယ့်နေသားရှိနေဘုဘမှာလည်းညရင်တော့ပြင်းလာတော့မှလည်းပိတ်ပြီးတိုက်နေတယ်အလန်55ကိုလည်းကြာတော့ဆိုတော့ဘလုံးမတွေစကောင်းစီကပြတ်မတဲ့နိုင်တော့ဘောနော်သူတို့တော့ဟိုလောလောနေလို့တော့ဘယ်လိုခံစင်းနေလဲဆိုတော့ပေါ့လက်ရှိတန်တဲ့ထောင်မှာတက်ဆေးထားတဲ့စစ်ကောက်စီစစ်ကြောဟာလေအေအေရဲ့ထိုးစေးကိုကြောက်ပြီးတက်ဆော့ဖို့ပြင်နေတယ်လို့ထောက်အာနာပါဂျင်နဲ့နှိမ့်ဆက်သူတယောက်ကဇူလလ73ရက်နေ့ကရိန်ဂျာတရက်ထဏာကိုပြောပါတယ်တန်တဲ့ထောင်ကစစ်သားတွေတက်ဆော့တော့ရင်တန်တဲ့မျိုးဟာအလေတကူအေတော်တော်စီမှာကြောက်ရောက်တော့နိုင်ပြီးကြမ်းရှိနေတဲ့ဂျိတ်တော်နဲ့ကန်းဝိုင်းရတဲ့စခန်းတို့ကိုလေအေကဆက်လက်တိုက်ခိုက်လာနိုင်ပါတယ်ဒီစီရဲ့အခြေအနေနဲ့ပတ်သက်လို့စီရဲ့နိုင်ငံရဲ့လေလာသုံးတဲ့သူဦးသက်စွန်နိုင်ကအခုလိုပြောပါတယ်အခုကမြူတော်လိုင်းရဲ့ဒုတိယလိုင်းနဲ့ပေါ်ပေါက်နေတဲ့ကာလဆိုတော့ကျွန်တော်တို့မြူတော်လိုင်းရဲ့ဒုတိယလိုင်းကရှမ်းမြောက်ပြင်စီမှာရှိတဲ့မဟုတ်မုံမေမရာစတဲ့ညာစုတွေကျွန်တော်တို့မန္တလေး PDF ပြန်ပူတွဲပြီးတော့တိုက်ခိုက်နေတဲ့အခြေအနေအဆင့်ကိုရောက်ရှိနေပါတယ်ဒါကြောင့်ဒီတန်တွဲငပလီဒေသကိုထင်းချုံနိုင်ပြီဆိုလို့ရှိရင်ထပ်ပြီးတော့တောင်မက်ကိုရှင်းမယ်ဆိုရင်အဆုံဆုံးမှရှိတယ်။ကွာမျိုးနယ်ကိုတိုက်ခိုက်သိမ်းပေးရမှာဖြစ်။အတွန်းတောင်ကွာမျိုးနယ်မှာလည်းတိုင်ရင်ပြင်းပြင်းမှရှိတာ။ဒါလည်းနာမည်ကမျိုး။အဲ့တော့ကွာကိုသိမ်းပိုက်လိုက်လို့ရှိရင်ကျွန်တော်တို့မြို့ဝကျွန်းပေါ်ရဲ့ဝင်ပေါက်ဖြစ်တဲ့ကျွန်တော်တို့နှစ်တိုင်းကျောင်းအဲဒီဘက်ကဒေသတွေပွင့်တော့ဆိုတော့ကွာကိုကြော်လုံးပြီးလို့ရှိရင်ဒီအနေနဲ့ကျွန်တော်တို့မြို့ဝကျွန်းပေါ်ထဲမှာရှိနေတဲ့ PDF ပြင်ပေါင်းဆက်ပြီးတိုက်ပွဲဝင်ရမယ်လမ်းကြောင်းကြီးပွင့်တော့ပါတယ်။ခြားတစ်ဘက်ကလည်းတကယ်လို့ကျွန်တော်တို့ရခိုင်ပြည်နယ်ရဲ့ရှေ့ဘက်မှာရှေ့ချမ်းမှာတရှိနေတဲ့အမ်းမြုပ်မှာရှိနေတဲ့စစ်ကောင်စီရဲ့ကျွန်တော်တို့နဘာခဌာနချုပ်သိနေတဲ့တိုက်ပွဲရှိပါတယ်။အဲ့ဒီတိုက်ပွဲအောင်မြင်တော့ပြီဆိုလို့ရှိရင်လည်းရခိုင်တပ်တော် EE နေနဲ့ကျွန်တော်တို့မကွေးတိုင်းနဲ့ကိုဝင်ရဖို့လမ်းပွင့်တော့ပြီဖြစ်ပါတယ်။အဲ့တော့မကွေးတိုင်းနဲ့က PDF တွေနဲ့ဆက်ဆက်ဆွေးနွေးပြီးတော့ကျွန်တော်တို့မကွေးတိုင်းအေရီမြစ်နောက်ချမ်းမှာရှိနေတဲ့
စစ်ကောင်စီရဲ့လက်နက်စက်ရုံတွေကိုကျွန်တော်တို့သိမ့်ပိုက်နိုင်အောင်ကြိုးစားဖို့လိုအပ်မယ်လို့ထင်ပါတယ်။အဲ့လိုလုပ်ရင်းနဲ့လူမှုတော်လှန်ရေးရဲ့အစိတ်ပိုင်းတရားအဖြစ်ပူပေါင်းဖို့ပါဝင်ဖို့မျှော်လင့်စရာရှိတဲ့အခြေအနေရှိပါတယ်။ဒီလိုပဲမောက်တော်မြို့သူကြီးရုပ်ွက်အခြေဆိုင်နခခ9ရက်အနီးပင်ဝင်းကျွန်စခန်းတစ်ခုဖြစ်တဲ့မကြီးချောင်းနေချားဆောက်တက်စခန်းကိုဇူလလစစ်တရနဲ့မနေ့9နာရီလင်းမီလောက်မှာသိမ့်ပိုက်ရရှိခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်သားအလောက်တွေလက်နက်ခရင်စစ်အသုံးဆောင်ပစ္စည်းအများအများနဲ့အတူတိမ့်စေရမိခဲ့ပြီးတုံပန်းတချို့ကိုလည်းလာရဖမ်းဆီးရမိခဲ့ပါတယ်။မကြီးချောက်စခန်းကရင်သူတွေဟာစစ်တေဒါကစားလာအုပ်ခံခလာရ463တင်းရင်နဲ့တခြားစစ်စခန်းတချို့ကထွက်ပြေးလာကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေညေချားဆောက်ရေးတွေလည်းပါဝင်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်အယောက်တရာလောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုစစ်လေတွေနဲ့ထွက်ပြေးတော့တယ်လို့သိရပါတယ်။လက်ရှိတန်တဲ့မြို့နဲ့မော်တော်မြို့တို့ဟာစီးပွားရေးအရအဓိကအခြားခြားကြတဲ့မြို့တွေဖြစ်တယ်လို့အေကထိုးစစ်ဆင်တိုက်ခိုက်နေတဲ့မြို့တွေလည်းဖြစ်ပါတယ်။တန်တဲ့မြို့နဲ့မော်တော်မြို့တို့ကသာအေကသိမ့်ပိုက်သွန်းနိုင်ရင်တော့စစ်ကောက်စီတို့ကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်တယ်လို့ရခိုင်ပြည်နယ်မြို့တော်စစ်တေမြို့နဲ့အနောက်ပိုက်တိုက်စစ်ချနာချောက်ရှိရာအဲမြို့တို့ဟာလည်းအေရဲ့ချင်းချောက်ခံရလာနိုင်တဲ့အနေထားကိုရောက်ရှိတော့တာမို့စစ်ကောက်စီအတွက်အထူးရန်လေးစရာအခြေအနေဖြစ်နေတယ်လို့စီရီလီလာတုံးတဲ့သူတွေကပြောဆိုနေကြပါတယ်ခင်ဗျာ